ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင့်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ပြည်သူတွေပျော်ရမယ့်သတင်းကောင်းကြီးဦးကျော်မိုးထွန်းကြေညာလိုက်တဲ့သတင်းနဲ့အတူတခြားအရေးကြီးသတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးမှာကတော့တပ်မ89လက်အောက်ခံဆက်သွယ်ရေးတပ်ခွဲမှအကြမ်းနှင့်စစ်သည်9ဦး၏ဇနီးများကနင်းတို့၏ခင်ပွန်းများကိုစွန့်ခွာသွားမှုတက်တွင်ဟိုးလေးတကြောကြောဖြင့်အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူဗိုလ်ချုပ်ကျော်စွာဦး၏ကိုရီးအရာရှိအိမ်ထောင်သည်ဗိုလ်ကြီးကအရာရှိတဦး၏ဇနီးလောင်းနှင့်အိမ်ထောင်ရေးလူမှုရေးဖောက်စကိုင်းတိုင်းရွှေဘိုမြို့တွင်စစ်ကြောင်းထိုးတာဝန်ကျနေသောတပ်မ89လက်အောက်ခံဆက်သွယ်ရေးတပ်ခွဲတပ်မ89ဆက်သွယ်ရေးတပ်ခွဲမှအကြမ်းနှင့်စစ်သည်9ဦး၏ဇနီးများကအင်းတို့၏ခင်ပွန်းများကိုစွန့်ခွာသွားမှုကစစ်ကောင်စီတပ်အတွင်ဟိုးလေးတကြောကြောဖြစ်နေကြောင်းလေတပ်သတင်းရင်းမြစ် Operation Spitfire နှင့်တပ်တွင်းသတင်းရင်းမြစ်ကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောဆိုတပ်မ89ဆက်သွယ်ရေးတပ်ခွဲမှအကြမ်းနှင့်စစ်သည်9ဦးတို့၏ဇနီး9ဦးမှနောက်တန်းတွင်မင်းတို့၏ခင်ပွန်းများကိုစွန့်ခွာသွားခြင်းနောက်ထပ်အိမ်ထောင်ပြုခြင်းအခြားသောအမျိုးသားများနှင့်လိုက်ပြေးသွားခြင်းတို့ဖြင့်ရှေ့ရန်ရောက်နေသောမင်းတို့ခင်ပွန်းများကိုစွန့်ပစ်သွားကြကြောင်းအဆိုပါစွန့်ခွာသွားမှုသတင်းသည်အကြမ်းနှင့်စစ်သည်ခုနှစ်ဦးလုံး၏ဇနီးများများကရှေ့ဆင့်နောက်ဆင့်ဆိုသလိုဖြစ်ပေါ်ခြင်းဖြစ်၍စစ်ကောင်စီတပ်အတွင်ရင်းဖြစ်စဉ်မှာလူပြောများသည့်ကိစ္စဖြစ်လာကြောင်းသိရှိရသည်။အိမ်ထောင်တွေရဲ့အကောင်းမွန်ဆုံးအချိန်ခင်ပွန်းဖြစ်တဲ့သူတွေကရှေ့ရန်မှာဘယ်နှစ်နှစ်ကြာမှပြန်ရောက်မယ်မှန်းအာမခံချက်မရှိအသက်ရှင်လျက်ပြန်လာမလားလဲအာမခံချက်မရှိတာကြောင့်ဘဝရှည်ရေးအတွက်တချို့လဲနောက်ယောင်ကြားယူတယ်တချို့လဲတက်သေးမှလောင်ပိတ်မနေနိုင်လို့ခင်ပွန်းကိုမပောင်းတော့ပဲစွန့်ခွာသွားကြတာသားသမီးပါတခါတည်းခေါ်သွားတဲ့သူတွေရှိသလိုတချို့ကတော့ကလေးမရကြသေးတော့လက်ရှိခင်ပွန်းအလာမဆောင်တော့ပဲထွက်သွားကြတာဟုလေတက်တရင်ရင်းမြစ် Operation Spitfire ကရန်ကုန်ခေတ္တတရင်ဌာနထံသို့ပြောဆိုထို့ပြင်လက်တလောစစ်ကောင်စီတပ်အတွင်အရာရှိနှင့်စစ်တီများမှရှေ့တန်းတွင်နှစ်ချီ၍စစ်တိုက်နေရပြီးနောက်တန်းမပြောင်းရသဖြင့်နောက်တန်းတွင်လူမှုရေးဖောက်ပြန်မှုများစွာဖြစ်ပေါ်နေကြောင်းခင်ပွန်းဖြစ်သူရှေ့တန်းတို့နှစ်ချီ၍ရောက်ရှိနေခြင်းလင်းကောင်းမပေါ်ဘဲဗိုက်ကြီးကိုဝင်ရှိနေသည့်အမှုများစစ်တပ်အတွင်လူမှုရေးပြဿနာများဖြင့်တိုင်တန်းမှုများအများဆုံးရှိနေကြောင်းသိရှိရရခိုင်ပြည်နယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူဗိုလ်ချုပ်ကျော်စွာဦး၏ကိုရီးအရာရှိအိမ်ထောင်သည်ဗိုလ်ကြီးစေရဝင်းကတက္ကသစစ်တွေမှတာဝန်ကျတက်ကြွကြီးစာရေးမှခင်ကြီးဖြူနှင့်အိမ်ထောင်ရေးလူမှုရေးဖောက်ပြန်နေကြောင်းဗိုလ်ကြီးစေရဝင်းဇနီးမှစစ်တွေတွင်လိုက်ပါနေထိုင်ခြင်းမရှိကြောင်းထို့ကြောင့်ဗိုလ်ကြီးစေရဝင်းကတက်ကြွကြီးစာရေးမှခင်ကြီးဖြူနှင့်လူမှုရေးဖောက်ပြန်ခဲ့ကြောင်းတက်ကြွကြီးစာရေးမှခင်ကြီးဖြူမှတက္ကသစစ်တွေမရိတ်တာရာတုံညနိုင်ငံအရာရှိဗိုလ်ကြီးရန်အောင်စိုးနှင့်လက်ထက်ခွင့်တင်ထားကြောင်းသိရှိရစစ်တပ်ထဲမှာကလူမှုရေးအရှုပ်ရှင်းတွေကတော့အရန်များပါတယ်ထင်သာမြင်သာဆိုရင်တော့နပခတိုင်းမှုရဲ့ကိုရေးအရာရှိဗိုလ်ကြီးစေရဝင်းကအိမ်ထောင်ဒီပါအဲ့ဒါကိုစကခကိုရဲ့ဖြူဟာမှုဗိုလ်မှူးကြီးတုံညရင်းကိုရဲ့တူမတက်ကြက်ကြီးစာရေးမှခင်ကြီးဖြူနဲ့ဖောက်ပြန်တဲ့နပခတိုင်းမှုမှာတက္ကသစစ်တွေရုံးဌာနချုပ်မှာအခြေပြု၍တိုက်ပွဲတွေကိုကဲနေချိန်မှာတိုင်းမှုရဲ့ PSO နဲ့တက်ကြက်ကြီးစာရေးမတို့အိမ်ထောင်ရေးဖောက်ပြန်ကြတာအဲ့ဒီတက်ကြက်ကြီးစာရေးမခင်ကြီးဖြူကလည်းတက္ကသစစ်တွေရိတ်တာရာတုံညလင်ခံအရာရှိဗိုလ်ကြီးရန်အောင်စိုးနဲ့လက်ထပ်ဖို့အထိခွင့်တင်ထားတာတွဲနေကြတာတိုင်းမှု PSO ဖြစ်တော့တိုင်းလဲမတိုင်းရဲ့အဲ့ဒီလိုတွေဖြစ်နေတာဟုတက်တွင်းသတင်းရင်းမြစ်ကပြောဆိုသည်မြောက်အစိုးရနှင့်အလူရှင်များ၏ထောက်ပံ့မှုကရင်နီပြည်တွင်အခွန်ကောက်ခံမှုများမှတစ်နှစ်လျင်ကျပ်ငွေတန်း 8,000 ကျော်ရရှိဟုကရင်နီ IEC ဥက္ကဋ္ဌပြောကရင်နီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ X အနေနဲ့2023ခုနှစ်ဇွန်လကနေ2024ခုနှစ်မေလအတွင်းရန်ပုံငွေကျပ်တန်း 8,000 ကျော်ရရှိခဲ့ပြီးလိုအပ်တဲ့ကဏ္ဍတွေအတွက်ကျပ်တန်း 6,000 ကျော်သုံးစွဲခဲ့ပြီးဖြစ်တယ်လို့ကယင်းနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌခူးရဲကပြောဆိုသွားပါကယင်းနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီဖွဲ့စည်းခြင်းတနှစ်ပြည့်အထိန်းအမှတ်မိန့်ခွန်းမှာသူကထည့်သွင်းပြောဆိုခဲ့တာအခွန်ကောက်ခံမှုကနေရရှိခဲ့တဲ့ရန်ပုံငွေအမျိုးသားညီညွတ်ရေးအစိုးရကနေပြီး
ထောက်ပံ့ပေးခဲ့တဲ့ရန်ပုံငွေနိုင်ငံတကာအလှူရှင်အဖွဲ့အစည်းတွေကပံ့ပိုးပေးခဲ့တဲ့ရန်ပုံငွေတတိယနိုင်ငံတွေမှာအခြေချနေထိုင်ကြတဲ့ကရင်နီလူမှုအတိုက်အဝန်းကနေပြီးပံ့ပိုးပေးခဲ့တဲ့ရန်ပုံငွေတတိပုဂ္ဂလအလှူရှင်တွေကပံ့ပိုးပေးခဲ့တဲ့ရန်ပုံငွေစရာတွေကိုစုပေါင်းလိုက်ရင်2023ဇွန်လကနေ2024ခုနှစ်မေလအတွင်းစုစုပေါင်းရန်ပုံငွေရရှိမှုကကျပ်ငွေတန်ပေါင်း 8,310 တန်းဖြစ်ပြီးကနအတီးတီအတွက်ကျပ်ငွေတန်ပေါင်း 6,189 တန်းကိုခွဲဝေသုံးစွဲပြီးဖြစ်ပါတယ်လို့သူကပြောပါကရင်နီကြားကာလအုပ်ချုပ်ရေးကောင်စီရဲ့အနေနဲ့ကရင်နီပြည်နယ်မှာတနှစ်တာအတွင်းအုပ်ချုပ်ရေးရန်ရာကိုလက်တွဲကျင်သုံးလေပတ်နေပြီးဌာန8ခုနဲ့ပြည်သူလူထုဝန်ဆောင်မှုလုပ်ငန်းတွေဆောင်ရွက်ပေးနိုင်နေပြီလို့ဆိုပါဒီအထက်ကဌာနတစ်ခုဖြစ်တဲ့ကရင်နီပြည်ရဲဌာနခွဲစမာဆိုရင်ကရင်နီပြည်နယ်မှာရဲစခန်း15ခုရဲကင်း10ခုနဲ့ရဲဝန်ထမ်း900ကျော်ပါဝင်တာဝန်ထမ်းဆောင်နေပြီးဒီနှစ်ကုန်မှာရဲရင်အား1000ပြည့်ဖို့ရှာထားတယ်လို့သိရပါကျန်းမာရေးကဏ္ဍအနေနဲ့လည်းစေကံပေါင်း60ကျော်နဲ့စေယုံတယုံဖွင့်လှစ်နိုင်ခဲ့ပြီးဒီနှစ်အတွင်းပြည်သူတွေနဲ့တော်လန်ရေးရဲဘော်တွေစုစုပေါင်း9000ကျော်ကိုကူတာပေးနိုင်ခဲ့တယ်လို့ဆိုပါအလားတူပဲပညာရေးကဏ္ဍမှာလည်းကရင်နီပြည်အားဤတက္ကသိုလ်ကောင်စီနဲ့ပူးပေါင်းပြီးဝိဇ္ဇာတက္ကသိုလ်ဖွင့်လှစ်နိုင်ခဲ့သလိုသူနာပြုတက္ကသိုလ်ဖွင့်လှစ်မှုနဲ့စေကောလိပ်ဖွင့်လှစ်မှုတွေကိုအတိအမှတ်ပြုအားပေးမြင့်တင်မှုတွေပြုလုပ်နိုင်ခဲ့တယ်လို့သိရပါတယ်။ကရင်နီကြားကာလအုပ်ချုပ်ရေးကောင်စီရဲ့အုပ်ချုပ်ရေးရန်ရာလည်ပတ်နိုင်ဖို့ပြည်သူလူထုကအ धिक အခန်းကဏ္ဍကပါဝင်ပြီးအားပေးကူညီခဲ့ကြသူတွေကိုကျေးဇူးတင်ကြောင်းဤတစ်နှစ်ပြည့်အထိမ်းမှတ်မိန့်ခွန်းမှာဥက္ကဋ္ဌခူးဦးရေကထည့်သွင်းပြောဆိုသောမြမအပါဝင်ထိုင်းရောက်အထောက်ထားမဲ့ရွှေပြောင်းလုံသမားများအတွက်အလုံးလုံးခွင့်လက်မှတ်ပန်းရောင်ပတ်အတိပြုလုပ်ပေးရန်အလုံးသမားဝင်ကြီးဌာနကအတိပြုခွင့်ပြုပေးလိုက်ပြီးဖြစ်ကြောင်းထိုင်းဆိုရကယနေ့ဇွန်လ6ရက်တွင်ကြေညာဇွန်လ5ရက်နေ့ကပြုလုပ်သောနိုင်ငံခြားသားအလုံသမားစီမံခန့်ခွဲရေးအစည်းအဝေးတွင်အချက်3ချက်ကိုအတည်ပြုလိုက်ခြင်းဖြစ်ပထမအချက်ကထိုင်းတွင်တရားမဝင်ရောက်ရှိနေသောမြန်မာ၊လာအို၊ကမ္ဘောဒီးယား၊ဗီယက်နမ်လေးနိုင်ငံမှရွှေပြောင်းလုံသမားများအားအလုံလုံခွင့်လက်မှတ်အတည်ပြုလုပ်ပေးရန်ဖြစ်ကြောင်းအင်းတို့သည်ထိုင်းနိုင်ငံသို့ရောက်နှင့်ပြီးသားဖြစ်ရမည်ဖြစ်ပြီးအလုံရှင်ထံတွင်အလုံလုံနေရမည်ဖြစ်ကြောင်းကြေညာချက်တွင်ပါရှိအလုံးလုံးခွင့်လက်မှတ်ပြုလုပ်ပြီးအကြောင်းမျိုးမျိုးကြောင့်တက်တန်းတိုးရန်မမီလိုက်သူများအလုံးရှင်ပြောင်းရန်အချိန်မလုံလောက်သဖြင့်တရားမဝင်ဖြစ်သွားသူများလည်းအကျုံးဝင်ပြီးဖြစ်ကြောင်းထုတ်ပြန်ချက်တွင်ပါရှိ။ကြေညာချက်တွင်ပန်းရောင်ပတ်လုပ်ပေးရန်အတည်ပြုပေးခြင်းဖြစ်ပြီးအလုံးလုံးခွင့်လက်မှတ်ပြုလုပ်ရာတွင်လုံဆောင်ရမည့်အသေးစိတ်အစီအစဉ်များအမည်စရင်းတင်သွင်းရန်အချိန်များထုတ်ပြန်ထားခြင်းမရှိသေးကြောင်းအလုံးသမားအခွင့်အရေးဖောင်ဒေးရှင်း WWF ကတာဝန်ရှိသူတဦးကပြောအခုကထိုင်းဆိုရကပန်းရောင်ကပ်ဖွင့်ပေးဖို့ကိုအတည်ပြုပေးတဲ့သဘောနောက်မှကြေညာချက်တွေထုတ်ပြီးအသေးစိတ်တွေထပ်ထုတ်ပြန်ပေးမယ်ပေါ်ဟုအလုံသမားရေးလှုပ်ဆောင်နေသူတဦးကဆိုအလုံသမားအခွင့်အရေးဖောင်ဒေးရှင်း WWF နှင့်ရွှေပြောင်းအလုံသမားသွေးစည်းညီညွတ်ရေးအဖွဲ့ MOS ကိုယ်စားလှယ်များကလည်းပန်းရောင်ပတ်အစ်စ်ကိုအမြန်ဆုံးဖွင့်ပေးရန်ယနေ့တွင်ထိုင်းအလုံသမား